မင်္ဂလာပါရှင်။တနင်္သာရီထိုင်သတင်းဌာနမနက်ခင်းသတင်းစီစဉ်ရဲ့ဇန်နဝါရီလ6ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကိုကကိုပိုင်အုတ်ချုပ်ခွဲရဒေသမှာရှိတဲ့လောက်ကိုင်အခြေစိုက်စစ်ကောင်စီတပ်ရဲ့ဒေသကောက်ကံမှုစစ်ဌာနချုပ်အပါအဝင်လက်ကျန်တန်ရင်းတွေဟာကိုကတက်မတော်အမ်ဒီအေကိုလက်နက်ချအညာခံလိုက်တယ်လို့သိရပါတယ်။ လောက်ကိုင်မှာစစ်ကောင်စီနဲ့ကိုကတက်မတော်တို့အကြားဒီဇင်ဘာလလယ်ကတည်းကတိုက်ပွဲတွေပြင်းထန်ခဲ့ပြီးဇန်နဝါရီလ၄ရက်နေ့မှာလက်နက်ချအညာခံလိုက်တာဖြစ်တယ်လို့ဒေသအခြေစိုက်သတင်းဌာနတွေကဖော်ပြကြပါတယ်။လက်နက်ချအညာခံလိုက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေပြည်သူ့စစ်တွေနဲ့ဌာနဆိုင်ရာဝန်ထမ်းစုစုပေါင်း၃၀၀ကျော်ရှိပြီးသူတို့ကိုကိုကတက်နဲ့ပူးပေါင်းတပ်
ဒီနေ့ကတော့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 
က်ခဲ့တဲ့ရှမ်းပြည်နယ်ကဟုတ်ပန်မြို့မှာဝါပြည်သွေးစင်းညီညွတ်ရေးတပ် UWSA ကဝင်ရောက်လာပြီးမြို့လယ်မှာအလံလွှင့်ထူခဲ့တယ်လို့သိရပါတယ်။ဟုတ်ပန်မြို့မှာရှိတဲ့စစ်ကောင်စီတပ်ရဲ့တပ်စခန်းတွေနဲ့ရဲစခန်းတွေကိုဇန်နဝါရီလ5ရက်နေ့မနေ့အစောပိုင်းမှာမြောက်ပိုင်းညင်တော်မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။မျိုးကိုမနေ့စံတော်ရီလောက်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးမွန်လွဲတနာရီလောက်မှာ UWSA တပ်တွေအင်အားအလုံးရင်းနဲ့မြို့ထမ်းဝင်ရောက်လာပြီးမြို့လယ်မှာအလံလွှင့်ထူခဲ့တယ်လို့သိရပါဗျ။ဝါတပ်ဖွဲ့တွေဝင်ရောက်လာတဲ့ဟိုပန်မြို့မှာညီတော်မဟာမိတ်တပ်ဖွဲ့ဝင်တွေလည်းရှိနေပြီးကြားပြငွေလေကိုင်းလုတ်ကိုက်သူတွေကိုရှော့ဖွေဖမ်းဆီးတာတွေလုပ်ဆောင်နေတယ်လို့ဒေသခံတဲ့အရေးမြစ်တွေကိုကိုးကားပြီးပြည်တွင်းသတင်းတွေမှာဖော်ပြထားပါဗျ။မြောက်ပိုင်းညီနောင်တပ်တွေသိမ်းပိုက်ထားတဲ့ကွန်းလုံမျိုးနဲ့ဆနက်မိုင်လောက်ပဲဝေးတဲ့ဟုတ်ပန်မျိုးဟာဝါကိုပိုင်အုတ်ချုပ်ခွဲရဒေသတွေပါဝင်တဲ့မျိုးဖြစ်ပေမဲ့စစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့ဒေသလည်းဖြစ်ပါတယ်။တနင်္သာရီတိုင်းမှာပြီးခဲ့တဲ့2023ခုနှစ်အတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်80ကျော်ကြာဆုံးခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေဟာစစ်ကောင်စီတပ်နဲ့ဖြစ်ပွားတဲ့တိုက်ပွဲတွေမှာအများဆုံးကြာဆုံးခဲ့တာဖြစ်ပြီးမိုင်းမတော်တဆမှုကြောင့်ကြာဆုံးသူတွေလည်းအများအပြားရှိခဲ့ပါတယ်။ဒါပြင်တော်လှန်ရေးအင်အားစုအချင်းချင်းပြစ်ခတ်မှုကြောင့်ကြာဆုံးခဲ့သူတချို့လည်းရှိခဲ့ပါတယ်။ပြီးခဲ့တဲ့2023ခုနှစ်ကတနင်္သာရီတိုင်းတွင်တိုက်ပွဲနဲ့ပျောက်ကြားတက်ခဲမှုပေါင်းအကြီး900နီးပါးအထိဖြစ်ပွားခဲ့ပါတယ်။2022ခုနှစ်တုန်းကတော့တနင်္လာမှာတိုက်ပွဲနဲ့ပျောက်ကြားတက်ခဲမှုပေါင်းအကြေ300နီးပါးရှိခဲ့တဲ့အတွက်2023ခုနှစ်မှာအကြေ200နီးပါးလောက်အထိတိုးလာတာပဲဖြစ်ပါတယ်။တနင်္သာရီတိုင်းမှာတနင်္သာတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကတိုက်စုံးမှုတွေကတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်စည်ရင်းတွေအရတထောင်ကျော်တိုက်စုံးခဲ့တယ်လို့ဆိုပါတယ်။ဒီအချက်လက်တွေဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်တဲ့ကိကနန်းတွေကိုစုစည်းထားတာဖြစ်ပြီးတနင်္သာရီတိုင်းမနေနဲ့တိချအတည်ပြုနေတာမျိုးမရှိခဲ့ပါဘူး။တော်လန်ရေးတပ်တွေကတော့အခု2024ခုနှစ်အတွက်လည်းစစ်ရေးနဲ့ပတ်သက်တဲ့ပြင်ဆင်မှုတွေလှုပ်ဆောင်ထားတာကြောင့်တိုင်ပွဲတွေပုံမှန်ပြင်းထန်လာပြီးကြီးကြီးမားမားအပြောင်းအလဲတွေလည်းရှိလာနိုင်တယ်လို့သုံးသပ်ပြောဆိုထားကြပါဗျ။နော်မေဂျောတပ်တုတွင်တည်ရှိတဲ့ဒဝယ်မြို့နယ်ဟေဒါကျေးရွာကိုအမည်မသိလက်နက်ကင်အဖွဲ့တစ်ခုရောက်လာပြီးရွာတွေကဘီလီယက်ခုံမှာလက်နက်ပြချေချောက်ငွေတောင်းခံသွားတယ်လို့ရွာခံတွေကပြောပါတယ်။အဲ့ဒီဖြစ်စဉ်ဟာအခုလ3ရက်နေ့ညပိုင်းကဖြစ်ခဲ့တာပါ။လက်နက်ကင်ပြီးငွေလာတောင်းတဲ့အဖွဲ့မှာလူအင်အားဆက်ဦးဝန်းကျင်ပါတယ်လို့ရွာခံတွေကပြောပါတယ်။သူတို့ဟာတနက်မောက်တင်ပြီးဘီလီယက်ခုံမှာရှိတဲ့သူတွေကိုချေရွတာဆဲဆိုတာတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။အမည်မသိလက်နက်ကင်အဖွဲ့ဟာဘီလီယက်ခုံကိုရိုက်ဖျက်ခဲ့ပြီးပိုင်ရှင်စီကနေငွေကျပ်3သိန်းနဲ့ဘီလီယက်ထိုးနေသူ4ယောက်စီကနေငွေကျပ်1သိန်းစီတောင်းယူသွားခဲ့ပါဗျ။အဲ့ဒီလိုတနက်ပြပြီးငွေတောင်းသွားတဲ့အဖွဲ့ဟာကရင်စကားကိုပြောဆိုတယ်လို့သိရပြီးဘယ်အဖွဲ့ဖြစ်တယ်ဆိုတာကိုတော့တနင်္သာရီတိုင်းမနေနဲ့အတိမပြုနိုင်သေးပါဘူး။တနင်္သာရီထံသတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။